မေလဆန်းမှာဆန်းစေးပြောင်းချမည်ဟုစံကုန်တဲ့အတင်းခံမန်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တကြံကာလပြီးခဲ့တဲ့အခါတရရိတ်တက်လာတဲ့ပြည်ရင်းစားဆန်ကြောစေးဟာမေလ၄ရက်နေ့ဝင်းကျင်မှာပြန်လည်ကျဆင်းနိုင်တယ်လို့မြန်မာနိုင်ငံဆန်စပါးကုန်တယ်များအသင်းကပြောပါတယ်။ပိတ်ရရှိပြီးကြောင်းနေမှာရှိတဲ့ဆန်ဆက်တွေဟာလက်တလုံးမှာဆန်ကျိတ်ခွဲမှုရောနေနေပေမဲ့မေလဆန်းမှာတော့လုံသမားတွေပုံမှန်အလုပ်ပြန်စင်းပြီးဆန်ဆက်တွေဆန်နေထွက်ရှိလာနိုင်တယ်လို့ဆိုပါတယ်။အဲမေလာဒီ50ရက်ကနေပြီးတော့15ရက်ကြာမှာတော့ပုံမှန်ရန်ကုန်ကိုဆန်စီးစင်းဝင်ရောက်မှုကတော့အမှတ်ကန်လာပြီးတော့ဈေးနှုန်းနဲ့တည်တည်ငြိမ်ငြိမ်ပြန်ဖြစ်သွားမယ်လို့အကူကတော့မျှော်မှန်းထားပါတယ်ဟုတ်ကဲ့ဒီအပိုင်းမှာအနည်းဆုံးကတော့ပေါ်ဆန်းတော့ဒီ8000လောက်ကနေပြီးတော့စပြီးတော့8000 3000 5000လောက်ထိတော့ဈေးနှုန်းတွေဖြစ်တာဝေးရောက်ပြီးပေါ်ဆန်းဖြူဖို့ပေါ်ဆန်းတွေကတော့3000 5000လောက်ထိတော့မြင့်တာပါအဲဒီလိုရ90တွေကတော့6000 3000နဲ့ရော6000 9000လောက်ထိတော့လက်ရှိဈေးကွက်အခြေအနေကတော့ဖြစ်နေတာပေါ့နော်အကျန်းနေဆုံးက9000 5000လောက်ရှိတယ်ရန်ကုန်ကိုနေကဆန်တွေအဝင်နေနေတာကြောင့်ဆန်စေးတက်နေတဲ့အပြင်နေဆန်ဆက်တွေမှာလည်းကြိတ်ခွဲဖို့လက်ချက်စပါးနေနေတယ်လို့သတင်းတွေထွက်ပေါ်နေတာပါမြန်မာနိုင်ငံဆန်စပါးအသင်းချုပ်ကတော့ဆန်စေးကစားသူတွေနဲ့ဆန်စေးကွက်တွေမှာသတင်းမတွေအွန်လိုင်းကတဆင့်ဖြန့်ချိနေသူတွေကိုအရေးယူမယ်လို့ကြေညာထားပါတယ်လက်ရှိအဓိကဈေးမြင့်တက်နေတဲ့ဆန်တွေကတော့ပြည်ရင်းစားသုံးတဲ့ဆန်ကြောတွေဖြစ်ပြီးရွှေဘုံနဲ့အေယာဝတီပေါ်ဆန်မျိုးစားတွေဖြစ်ကြတယ်လို့သိရပါတယ်ခင်ဗျာ